Okay, ဒီတော့ finally ဒီဒီရဲ့မျက်စိကခွဲပြီးတော့ပါပြီ။အမျက်စိဖွင့်လာတော့မယ်။ Wow. I can see without glasses now. Hello, အားလုံးမင်္ဂလာပါ။ဒီဒီအခု UK ကနေဘန်ကောက်မြို့ကိုရောက်နေရပါ။ဘာလို့လဲဆိုရင်ဒီဒီရဲ့မျက်လုံးကိုလေဆာပစ်မလို့ပါ။နောက်ဆိုရင်ဒီမျက်မှန်ကလုံအောင်အသက်ဆရာမလို့တော့ပါဘူး။ဟာကြိုးရပြန်ပြီ။ Okay, ဒီဒီရဲ့ vlog ကိုဆက်ကြည့်ပေးပါ။ Let's go.ဘန်ကောက်မြို့ကိုမရောက်တာကြားလို့လားမသိဘူးသူတို့မြို့ကတော်တော်လေးကိုတိုးတက်လာတယ်နော်ကြည့်ကြည့်ဝါအဲ့တော့ဒီဘက်မှာလည်းပေါ့နော်ကြည့်ပါအောင်အရင်မိုက်တယ်နော်โอเคအဲ့တော့ဒီနေ့အတူစေကန်သွားလိုက်အောင်နော်ဒီတော့ဒီအခုမျက်စိတွားခွဲမဲ့နေရာကတော့ TRSC International Laser Center မှာဖြစ်ပါတယ်ပေါ့နော်မျက်လုံးတစ်လုံးကို10စက္ကန့်ပဲကြာမယ်နှလုံးဆိုရင်16စက္ကန့်ပေါ့နော်အဲ့ဒါဘာလို့လဲဆိုရင်နောက်ဆုံးပေါ် technology ဖြစ်တဲ့ relax ဆိုတဲ့ technology ကိုအသုံးချပြီးမှခွဲမှာဖြစ်ပါတယ်အမှမှမဒီက super relax ဆိုတဲ့နောက်ဆုံးရဲ့နောက်ဆုံးပေါ်ကိုပေါ့နော်ခွဲမှာဖြစ်တဲ့အတွက်ကြောင့်မို့လုံးဝမကြောက်ပါဘူးပေါ့နော်တွားရအောင်ပေါ့နော် 10 minutes later ဒီတော့ဒီလိုအခုဒါ TRSC ကိုရောက်ပြီပေါ့နော်အဲ့တော့သူဘေးနားလေးမှာဗပြထားလဲဆိုရင်အရင်တော့မျက်မှန်တက်တက်တူတွေအကောင်ဆုံးကမျက်မှန်ချွတ်ထားပါပေါ့နော်ဟိုဒီရဲ့မျက်မှန်ကိုချွတ်လိုက်ပြီးပြီဆိုရင် maybe ဒီနားလေးမှာသူတို့ထားခိုင်းခဲ့ပါမယ်ပေါ့နော်အလူတွေအများကြီးပဲနော်အဲ့တော့ကျွန်တော်ဟိုအရင်နေ့ကလာတဲ့ခါမှာ testing ကကြတော့အကုန်လုံး6 mission လောက်လုပ်ရတယ်ပေါ့နော်ခုကတော့နှစ်ခုပဲလုပ်ပါပါမယ် Okay ဒီတော့ဒီလိုအခု surgery အခန်းထဲကိုမောင်းခင်ပါဆေးတလုံးလာပြီးတော့ပါတယ်ပေါ့နော်ဘာစိလို့တင်လဲဟိုဒါတော့ AC ပါပေါ့နော်အဲ့တော့တောက်ပြရနဲ့အပြော်လောက်ရတယ်မတက်နိုင်ဘူးပေါ့နော်အဲ့တော့တောက်လိုက်ဦးမယ် I'm scared Okay. I'm just kidding yeah I'm very excited Do you need somebody hold your hand? No Okay very good I can hold my hand Okay Do you need to take off the sock? Okay. ဒီတော့အထဲမှာကျတော့10မိနစ်ကနေ12မိနစ်လောက်ကြာမယ်။တကယ်လေဆာပစ်မှာတော့16စက္ကန့်ပေါ့နော်။အဲ့တော့ဆီယမ်မကဘယ်လိုလုပ်ရမလဲဆိုတဲ့ process ကိုလည်းသူကအထဲမှာပြောပြပါမယ်ပေါ့နော်။ဒီတိကိုတွားလိုက်ရအောင်နော Okay, ဒီတော့ဒီအခုမျက်စိကတော့ laser ဖြစ်ပြီးတော့ပြီပေါ့နော်။အဲ့မျက်စိက laser ဖြစ်တာတစ်စက္ကန့်လေးမှမနာဘူး။ဒါပေမဲ့မျက်စိဖွင့်တဲ့အခါမှာပေါ့နော်။ကိုယ်မျက်လုံးကိုလုံးဝ steady ဖြစ်အောင်ထားရတယ်ပေါ့နော်။အဲ့ဒါခက်တော့ခက်တယ်ပေါ့နော်။ဘယ်လိုခက်လဲဆိုရင်အလင်းရောင်ကိုမျက်လုံးနဲ့တွားကြည့်ရတယ်မျိုးကြည့်ရတဲ့အတွက်ကြောင့်ခက်တော့ခက်တယ်။ဒါပေမဲ့ဟိုနာလားဆိုတော့မနာဘူးပေါ့နော်။သူကထုံစေးထည့်ပြီးထားတဲ့အတွက်ကြောင့်ပေါ့နော်။အဲ့မျက်စိခွဲပြီးတော့တဲ့အခါမှာအခုဘယ်လိုခံစားမိလဲဆိုရင်ကျွန်တော်မျက်မှန်တက်တက်တူရဲ့အကုန်လုံးဆိုရင်တိကျတယ်ပေါ့နော်။ကိုယ့်ရဲ့မျက်မှန်မှာဖုံးပီးနေလို့မျိုးပုံပေါ့နော်။အဲ့လိုမြူမုံနေကက်နေလို့မျိုးအဲ့လိုခံစားရတယ်ပေါ့နော်။Okay, ဒီတော့ finally ဒီဒီရဲ့မျက်စိကခွဲပြီးတော့ပါပြီပေါ့နော်အဲ့တော့အခုသလောဆယ်ကစခွဲလာတဲ့အတွက်ကြောင့်မို့နည်းနည်းလေးတော့ cloudy ဖြစ်တယ်ပေါ့နော်နာလာလည်းမရှိပါဘူးပေါ့နော်နာလာရှိရင်လည်းဆရာဝန်ကစိတ်တောက်ဖို့စီရီပေးထားတယ်ပြီးရင်ညအိတ်စီလည်းပေးထားတယ်အခုလက်ရှိဒီဒီရဲ့တကယ်ချင်းနေတဲ့ထမင်းသွားစားမယ်စားပြီးတော့ပြီးဆိုရင်အိမ်ကိုပြန်မယ်ပြီးရင်အိတ်ပါတော့မယ်ပေါ့နော်မနေ့ကကြာရင်ဒါ take out float တာကိုလည်းဆက်ကြည့်ပြီးပါအောင်ပေါ့နော်ဒီဒီရဲ့ reaction တွေလာနေမယ်ပေါ့နော်အခုတော့မှဟိုတော်တော်လေးကိုမြင်နေရတယ်ပေါ့နော်တော်တော်လေးကိုမြင်နေရတော်တော်လေးအဆင်ပြေတယ်အာမိတ်ဆွေအနေနဲ့လည်းပေါ့နော်ဒါမျက်စိခွဲချင်တယ်ဆိုရင်တို့မှအမျိုးအစားအများကြီးရှိရပေါ့နော်။ဒါဒီဒီနာလေးမှာထည့်ပေးမယ်ပေါ့နော်။ဒီအမျိုးအစားအမျိုးအစား price range တွေကလည်းအများကြီးရှိတယ်။ဒါပေမဲ့ဒီဒီရဲ့ဒီ coupon code ပေါ့နော်။ဒီဟာလေးကိုသုံးမယ်ဆိုရင် examination လုပ်တဲ့ဟာတွေအကုန်လုံးအတွက် 15% discount ရမယ်။ပြီးတော့ပြီဆိုရင် operation ပေါ့နော်။ဒီ surgery လုပ်မဲ့ဟာတွေအတွက် bad 9000 တိတိကို discount ရပါမယ်ပေါ့နော်။အဲ့တော့ဒီ QR code ကိုလည်းသုံးဖြစ်အောင်သုံးပါ။ဘယ်မှာသုံးရမလဲ။ဒီစီးကမ်းမှာလာသုံးရပါမယ်ပေါ့နော်။Hello ဒီဒီမနေ့ညကညစာစားပြီးရတယ်ဒီကိုတန်းပြန်လာတယ်အိတ်ဆေးတလုံးတောက်ပြီးမှအိတ်လိုက်တယ်ပေါ့နော်အဲ့တော့မနေ့အစော်ကြီးထားလာပါတယ်ညအိတ်တဲ့ခါမှလည်းဒီ mask ကိုမချွတ်ပါဘူးပြီးရင်ရေလည်းချိုးလို့မရပါဘူးပေါ့နော်ရေချိုးမယ်ဆိုရင်တော့အောက်ပိုင်းမှာချိုးလို့ရတယ်ပေါ့နော်မျက်နှာတက်လို့မရဘူးဒီဒီကဒီနေ့ဒီmask လေးကိုတွားဖြုတ်ပါမယ်ဒါမဖြုတ်ရသေးအောင်မှဒီအပေါက်တွေကလည်းဒီမြင်ရတယ်ပေါ့နော်ရှင်းရှင်းလင်းလင်းကိုမြင်ရပါတယ်ဒါဒီကိုမျက်စိတွားဖြုတ်တာကိုတစ်ချက်လိုက်ခဲ့ပြီးပါအောင်ပေါ့နော် Let's go အဲ့တော့ဒီဒီတို့ကအခုစေခန်းကိုရောက်နေပြီပေါ့နော် Oh, I slept like a baby last night. Any pain or anything? No pain. No pain at all. Oh, okay. Yeah. Very good. မနေ့ကလုံးဝတစ်စက်လေးမှမနာဘူးပေါ့နော်. Yeah. အမျက်စိဖွင့်လာတော့မယ်. Wow. I can see without glasses now. I can read the yellow line 32865 after that 95382 63853 after that 26935 yay that's 2020 that's 2020 yes and is this a pilot test
It's pilot test. It's 2020 vision. Yes. Oh, today, upon my saying, my man, that be my baby. Me, yara, bono. I go, my man, my dad, let me yara, bono. The new OG, best say, demo, bono. Super power, the cool, yara, you know, bono. But my mom, she, that I go, no, she, let me yara. That's amazing. Thank you very much. Hello. Hello. I'm good. I'm very excited. Oh, yeah, you seem very good. Yeah, yeah. Yeah. No pain at all. Yeah, very good. I'm so happy. Thank you very much. Was it scary yesterday? No, it wasn't. But it was very hard to open my eyes. Oh, yeah, because of like looking at the light. Uh-huh. Yeah. Yeah, it's bright. It's very bright. Otherwise, it was very easy, painless, and the recovery time is also very fast. Yes. So I'm very happy. Normally, it's healed. The eye heals faster than the skin. Okay, ဒီတော့တတိယအခုဒါ super relax လို့ခေါ်တယ်ပေါ့နော်။တနည်းအားဖြင့်ဆိုရင် smile pro လို့ခေါ်တယ်ပေါ့နော်။လှုပ်ပြီးတော့ပါပြီ။အဲ့တော့မနေ့ကခွဲတယ်။ဒီနေ့အကောင်လုံးရှင်းရှင်းလင်းလင်းမြင်ရတယ်။ပုံမှန်ဆိုမျက်မှောက်မတက်ဘူးဆိုရင်ဒီစာတွေဘာမှမမြင်ရဘူးပေါ့နော်။ဘယ်ပေးရဒီစာတွေလည်းဘာမှမမြင်ရမှာမဟုတ်ဘူးပေါ့နော်။ဒါပေမဲ့အခုအကောင်မြင်ရပါတယ်ပေါ့နော်။မျက်မှောက်မတက်ရင်လည်းပေါ့နော်။2020 vision လို့ခေါ်တယ်ပေါ့နော်။ pilot ပေါ့နော်။လေယာဉ်မောင်းတဲ့တူတွေကိုထပ်ဆင်းလုပ်တဲ့အခါမှာမြင်ရတဲ့ eyesight ကိုမြင်ရပါတယ်ပေါ့နော်။အဲ့တော့ပုံမှန်လင်းပြောမယ်ဆိုရင်တရားရခိုင်နှုန်းရှင်းလားဆိုရင်မရှင်းသေးဘူးဘာလို့နည်းနည်းလေးဝါးနေလို့မျိုးနည်းနည်းလေးရောဖြစ်သေးရဲ့ဗောနော်နည်းနည်းဝေးရဲ့ဆိုရင်ဗောနော်အဲ့ဒါကလည်းဆရာဝန်ကပြောတာ तू ကဟိုတပတ်လောက်ကြာတဲ့ခါမှာဗောနော်အဲပို့ပြီးမှကြည်လာလိမ့်မယ်ဗောနော်မနေ့ကမှခွဲထားတဲ့အတွက်ကြောင့်မို့ तू ကနည်းနည်းလေးတော့အချိန်ပေးရမယ်ဗောနော်ကိုယ့်ရဲ့မျက်လုံးက adjust ဖြစ်ဖို့ဗောနော်စာဖတ်တာတို့ကွန်ပျူတာတုံးတဲ့အခါမှာလည်းဗောနော်ကိုယ့်ရဲ့မျက်လုံးကိုတော့နည်းနည်းလေးအနားယူရမယ်ဗောနော်အဲ့လိုပြောထားပါတယ်ပြီးရင် eye drop တွေထည့်ရမယ်ကိုယ့်ရဲ့မျက်လုံးကို cleaning နေလောအမေပထမ3ရက်တိတိကိုမျက်နှာလုံးဝရည်စေးလို့မရပါဘူးပေါ့နော်တို့မျက်နှာဆေးတဲ့ cream လေးတွေပေးပြီးရေပေါ့နော်အဲ့တော့အဲ့ဒါကိုပဲတုံးလို့ရတယ်3ရက်ပြည့်သွားပြီဆိုရင်ကိုကြိုက်တယ်လို့လုပ်ရပြီပုံမှန်ရည်ချိုးလို့မျိုးမျက်နှာတက်လို့မျိုးလုပ်လို့ရပါပြီပြီးသွားပြီဆိုရင်တပတ်ကြာတဲ့ခါမှာတတိကနောက်ထပ် check up တစ်ခေါက်လာမှာပေါ့နော်ဒါ just in case ဘာတွေများမားလဲဘာတွေများလွဲလဲပေါ့နော်ဆရာဝန်ကပြန်စစ်ပေးမယ်ပေါ့နော်ဒါကလည်းတို့ရဲ့ safety အတွက်ပဲပေါ့နော်တတိက time မှာတလပဲရှိမှာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီ1 week checkup နဲ့ 1 month checkup ဒီဟာပဲရှိမယ်အမှသူရဲ့ package မှာအကကြတော့3လ checkup လည်းပါတယ်တနေ့ checkup လည်းပါတယ်ပေါ့နော်တနေ့ကြော်ရလို့နောက်နေ့ထိုင်းအောင်လာတဲ့ခါမှာနောက်တစ်တစ်ခေါက် checkup လာလို့ရပါတယ်ပေါ့နော်ကိုယ့်ရဲ့မျက်လုံးကအဆင်ပြေလားအဆင်မပြေဘူးလားဆိုတာကိုပေါ့နော်အဲ့တော့ဒီ video ကြည့်နေတဲ့သူတွေထဲမှာလည်းဒီဒီလိုမျိုးပေါ့နော် super relax လေးစက်ကိုလှုပ်ချင်နေဆိုရင်ပေါ့နော်ဒီဒီရဲ့ QR code လေးကိုဒီမှာထည့်ပေးထားမယ်အဲ့ဒါကိုတုံးလို့ရပါတယ်မျက်လုံး checkup လုပ်တာတွေအကောင်လုံးက 15% discount ရမယ် surgery လုပ်တာကကြတော့ butခဏတောင် discount ရပါမယ်ပေါ့နော်ဆီယမားကိုတတိမေးတဲ့ခါမှာလေးစက်တို့ကလည်းကောင်းတယ်ဖမ်တိုလေးစက်တို့ကလည်းကောင်းတယ် relax လည်းကောင်းတယ်တတိလှုပ်တဲ့ super relax ကတော့အကောင်းဆုံးပဲပေါ့နော်အဲ့တော့ဘာပဲကွာတော့လဲဆိုရင်မျက်လုံးကိုလေးစာပြတ်တဲ့အချိန်မှကွာတော့လားဟောတတိက8စက္ကန့်ပဲကြာတယ်အဲ့တော့အရန်လွယ်တယ်ပေါ့နော် relax ကိုလုပ်မယ်ဆိုရင် तू 23 စက္ကန့်လောက်ကြာလို့ဆရာဝန်ကပြောတယ်ပေါ့နော်အဲ့တော့မျက်လုံးကိုအကြာကြီးဖွင့်ထားရတာပေါ့နော်ဒါပေမဲ့လူပေါင်းများဆိုတာလူပေါင်းထောင်နဲ့တောင်းနဲ့များဆိုတာဒီဟာတွေကိုလှုပ်ခဲ့ပြီးပါပြီကိုအဆင်ပြေရပြေရကိုလုပ်ရပါတယ် budget ကတော့မတူဘူးပေါ့နော်တစ်ခုနဲ့တစ်ခုပေါ့နော်ဒီ၄ခုမှာအောက်ဆုံးဟာဈေးအတ္တဆုံးပြင်ဈေးတစ်ပြေးပြေးချင်းစီမြင်လာပါတယ်ပေါ့နော်ဒီဒီရဲ့ QR code ကလည်းဒီနှစ်ကုန်တဲ့ ठी ကို valid ဖြစ်ပါတယ်ကိုယ့်ရဲ့ငွေချင်းဒါမှမဟုတ်ကိုယ့်ရဲ့အဖေမင်းကိုယ့်ရဲ့ညီမမိတ်ဆွေတွေကိုလည်းမျက်စိခွဲဖို့လက်ဆောင်ပေးခြင်းနဲ့ဆိုရင်ပေးလို့ရပါတယ်ပေါ့နော်ပြီးရင်နောက်တစ်ခုကဆရာဝန်မှပြောရတာကတော့အသက် session နဲ့20ကျော်မှပေါ့နော်အဲဒီမျက်စိကိုခွဲလို့ရပါတယ်အသက် session နဲ့အောက်ဆိုရင်လုံးဝခွဲလို့မရပါဘူးဘာလို့လဲဆိုကိုယ့်ရဲ့ eyesight က stable မဖြစ်တဲ့အတွက်ကြောင့်မို့ပါပေါ့နော်ဒါတော့ဟို update အနေနဲ့တတိယပြောပြခြင်းဖြစ်ပါလေဟုတ်ပြီအဲ့တော့တတိယ video ကိုကြည့်ပြီးတဲ့သူတွေအကောင်လုံးကျေးဇူးများတင်ပါတယ်တတိယလည်းဒါအရင်ပြောပါတယ်ပေါ့နော် okay bye bye